အားလုံးပြန်လည်ကြိုဆိုပါရစေ။ကျွန်တော်အကြောင်းအမျိုးမျိုးကြောင့် tutorial video လေးတွေမတင်ပြခဲ့ပေမဲ့အခုချိန်ကနေစပြီးတော့ကျွန်တော်ဒီ tutorial video လေးတွေကိုပုံမှန်ဖြစ်အောင်ပြန်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ video ကနေစပြီးတော့ Adobe Illustrator ရဲ့ tools အသုံးပြုပုံတွေကိုကျွန်တော်ဒီအသေးစိတ်ပေါ့နော်။အသေးစိတ်တစ်ခုချင်းစီဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုအသေးစိတ်ပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့အခုပထမဆုံးဒီ tutorial video မှာဆိုရင်တော့ကျွန်တော်တို့ကပန်တူးအသုံးပြုပုံကိုလေ့လာသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီပန်တူးကကျွန်တော်တို့ဒီ beginner တွေအတွက်ပေါ့နော် beginner တွေအတွက်ဆိုရင်အရေးကြီးတယ်ပေါ့နော်beginner တော်တော်များများပန်တူးဆိုရင်ကြောက်ကြတယ်ပေါ့နော်မသုံးချင်ကြဘူးPhotoshop မှာပဲဖြစ်ဖြစ်ပေါ့နော် Photoshop မှာဆိုရင်လည်းပန်တူးကိုတိတ်ပြီးတော့မကင်ချင်ကြဘူးအဲ့လိုမျိုးကြောက်တတ်တယ်ပေါ့နော်အဲ့ကြောင့်မလို့ဒီပန်တူးကိုမကြောက်အောင်ပေါ့နော်ကြောက်အောင်လို့ကျွန်တော်တေချာလေးပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုပန်တူးယူမယ်ဆိုလို့ရှိရင်ကျွန်တော်ဒီ two box ကလေးကပွင့်နေရမယ်ပေါ့နော်အဲ့တော့တကယ်လို့ two box ကပွင့်မနေဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ window menu ထဲကနေပြီးတော့ဒီ two box လေးကိုသွားပါနော် two box လေးကိုသွားပြီးတော့ဒီမှာ advanced ဆိုတာကိုကျွန်တော် click နှိပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုးဒီဘက်က two box ကလေးကပေါ်လာမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ပန်တူးကိုဒီပန်တူးပေါ့နော်ဒီပန်တူးလေးကိုselect ပေးလိုက်မယ်အဲ့တော့သူကပန်တူးဆိုတဲ့အတိုင်းဒီမှာဆိုရင်သူက fountain ပုံစံ icon လေးနဲ့ပေါ့နော် icon လေးနဲ့တကယ်လို့ shortcut နဲ့ယူမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ keyboard က P ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လည်းဒါပန်တူးကို select ရွေးလို့ရတယ်ပေါ့နော် Okay အဲ့တော့ဒီပန်တူးကဘယ်လိုမျိုးအလုပ်လုပ်လဲဆိုလို့ရှိရင်ဘယ်လိုနေရာတွေမှာသုံးလို့ရတယ်လဲဆိုလို့ရှိရင်ပန်တူးကိုဒီ line တွေဆွဲတာတွေပြီးတော့ shape တွေဆွဲတာတွေမှာသုံးလို့ရတယ်ပေါ့နော်အဲ့တော့ line ဆိုတာဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီမှာအခုဆိုရင်ကျွန်တော်ပန်တူးကိုရွေးထားတယ်ပြီးတော့left click နဲ့ပေါ့နော် mouse ကနေပြီးတော့ left click နဲ့ကျွန်တော် click တစ်ချက်နှိပ်လိုက်တယ်ပြီးလို့ရှိရင်နောက်ထပ် click တစ်ချက်ထပ်နှိပ်လိုက်တယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်အခုလိုမျိုးမြင်းချောင်းလေးတစ်ချောင်းရတာကိုတွေ့မှာပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ shape တွေပေါ့နော် shape တွေကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်အခုဒီမှာleft click နဲ့ mouse ရဲ့ left click နဲ့ကျွန်တော်point တစ်ချက်ချလိုက်တယ်ပြီးတော့နောက်ထပ် point တစ်ခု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  Okay အဲ့တော့အခုလိုမျိုးစုံသွားတဲ့အချိန်မှာဒီမှာ shape ဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီ line တွေ shape တွေရဲ့အလုပ်လုပ်ပုံတော့ကျွန်တော်နောက်ထပ် video tutorial video တစ်ခုတက်ထပ်ပြီးတော့လုပ်ပေးမယ်ပေါ့နော်အခု video မှာဆိုရင်တော့ကျွန်တော်ကဒီပန်တူးကိုပဲအဓိကဒီ focus လုပ်ပြီးတော့လေ့လာကြည့်အောင်ပေါ့နော် Okay အဲ့တော့ဒီပန်တူးကသူ့ရဲ့အခြေခံကတော့ကျွန်တော်တို့ဒီ line တွေဆွဲလို့ရတယ်ပြီးတော့ shape တွေဆွဲလို့ရတယ်ပေါ့နော်အဲ့တော့ခုလောလောဆယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်အခုဒီမှာမြင်းညောင်းပေါ့နော်ဒီမြင်းဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုအကွေးအဝိုက်ဒီမှာမပါဘူးပေါ့နော်လုံးဝတစ်ဖြောင်းနဲ့ဖြစ်တယ်အဲ့တော့ဒါတွေကမြင်းပြောင်းနေဖြစ်တယ်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီအကွေးအဝိုက်တွေမရှိဘဲနဲ့မြင်းပြောင်းတွေကိုပဲသုံးပြီးတော့shape ပုံစံတစ်ခုဖန်တီးထားတယ်ပေါ့နော်အဲ့တော့ဒီပန်တူးကအခုလိုမျိုးမြင်းပြောင်းတွေကိုပဲအသုံးပြုပြီးတော့ဒီ shape တွေဖန်တီးလို့ရတာလားဆိုတော့မဟုတ်ဘူးပေါ့နော်သူကနေဒီပန်တူးကိုသုံးပြီးတော့လည်းဒီမြင်းခွေးတွေလည်းဖန်တီးလို့ရတယ်ပေါ့နော်အဲ့တော့မြင်းခွေးတွေဘယ်လိုမျိုးဆွဲလဲဆိုရင်မြင်းခွေးတွေကိုကျွန်တော်တို့ကအခုလိုမျိုးပေါ့နော်ဘယ်လိုမျိုးဆွဲလို့ရတယ်အဲ့တော့ဒါတို့ဘယ်လိုမျိုးဆွဲလဲဆိုတာကိုဘယ်လိုမျိုးအသုံးပြုလဲဆိုတာကိုကျွန်တော်တို့ထပ်ပြီးတော့အသေးစိတ်လေ့လာကြည့်အောင်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီပန်တူးနဲ့ပတ်သက်ပြီးတော့ပေါ့နော်သူနဲ့ပတ်သက်ပြီးတော့ဒီအခေါ်လေးတွေကိုအရင်ဆုံးလေ့လာကြည့်အောင်အဲ့ပထမဆုံးတစ်ခုကဘာလဲဆိုတော့ anchor point ပေါ့နော်အဲ့ anchor point ကဘယ်လိုလဲဆိုတော့ကျွန်တော်အရင်ဆုံးဒီအတိုင်းပေါ့နော်ဒီအခုပြထားတဲ့ပုံအတိုင်းကျွန်တော်အရင်ဆွဲကြည့်မယ်ဘယ်လိုဆွဲမလဲဆိုတော့အရင်ဆုံးဒီမှာဒီ point တစ်ခုချမယ်ပေါ့နော် point တစ်ခုကိုဒီ mouse ရဲ့ left click နဲ့ point တစ်ခုချလိုက်မယ်ပြီးလို့ရှိရင်နောက်ထပ် point တစ်ခုဒီနားမှာချမယ်ပြီးရင်နောက်ထပ် point တစ်ခုဒီနားမှာချလိုက်မယ် Okay အဲ့တော့ကျွန်တော်ဒီမှာဆိုရင် point လေးကဒီမှာတစ် point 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 point 3 point ရှိရပါတော့အဲ့ဒီ point လေးတွေကိုဘာလို့ခေါ်လဲဆိုတော့ anchor point လို့ခေါ်ရပါတော့ anchor point လို့ခေါ်တယ်တကယ်လို့ကျွန်တော်တို့ကဒီအခုဆိုရင်ဒီ point လေးပေါ့နော်ဒီ point လေးပေါ်မှာ mouse ကလေးကို hover လုပ်လိုက်မယ်ဆိုလို့ရှိရင်လည်း mouse လေးကိုတင်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အပေါ်ကနေပြီးတော့ anchor ဆိုတဲ့စာတန်းလေးပေါ်လာတာကိုတွေ့ရမယ်ပေါ့နော်အဲ့တော့ဒီ point လေးတွေကို anchor point လို့ခေါ်တယ်
နောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာတစ်ချက် point တစ်ခုချလိုက်မယ်ပြီးလို့ရှိရင်ဒီအလယ်မှာနောက်ထပ် point တစ်ခုချမယ်ပေါ့နော်အဲ့လိုဒီမှာ point တစ်ခုချတဲ့အချိန်မှာကျွန်တော်တို့က point တစ်ခုချပြီးတော့ဒီ mouse ကိုမလွတ်လိုက်သေးဘူးပေါ့နော် point ချပြီးလိုက်တာနဲ့ mouse ကိုမလွတ်လိုက်သေးဘူးလိုမျိုးလဲဆိုတော့ point ချလိုက်တယ်ဒါပေမဲ့ဒီ mouse ကိုဆက်ပြီးတော့ဖိထားတော့မယ်ပေါ့နော် left click ကိုဆက်ပြီးတော့ဖိထားတော့မယ်အဲ့လိုမျိုးဖိထားတဲ့အချိန်မှာကျွန်တော်တို့ကဒီဘက်ညာဘက်ကိုဆွဲသွားတဲ့အချိန်မှာအခုလိုမျိုးဒီလိုလက်တံလေးထွက်လာတယ်ပေါ့နော်အခုလိုမျိုးလက်တံလေးထွက်လာတယ်ဒီကမှကျွန်တော်တို့လွှတ်လိုက်မယ်လွှတ်ပြီးတော့ကျွန်တော်တို့ဒီနေရာမှာနောက် point တစ်ခုတစ်ချက်ပဲနှိပ်လိုက်မယ်ပေါ့နော်အဲ့ခါကျဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီနေရာမှာမြင်းကွေးလေးတစ်ခုရအောင်လုပ်လိုက်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ handle တွေထွက်လာတယ်ပေါ့နော် okay ဒီ handle လေးဒီလက်တံလေးတွေထွက်လာတယ်ပေါ့နော်အဲ့ဒီလက်တံလေးတွေကျွန်တော်တို့က handle လို့ခေါ်တယ်ပေါ့နော်တကယ်လို့ကျွန်တော်ဒီအပေါ်မှာဒီ mouse pointer လေးတင်မှန်ဆိုလို့ရှိရင်လည်း handle လို့ handle ဆိုပြီးတော့ဒီစာတန်းလေးပေါ်နေတာကိုတွေ့ရမယ်ပေါ့နော်အဲ့တော့သူ့ကိုကြတော့ဒီလက်တံလေးကိုကြတော့ handle လို့ခေါ်တယ်ဒါပေမဲ့ဒီ Adobe ကနေပြီးတော့သူ့ကို handle အပြင် direction line လို့လည်းခေါ်ထားသေးတယ်ပေါ့နော်ဒါကတော့ Adobe ကိုယ်တိုင်ကသူလည်း direction line ဆိုပြီးတော့တွင်ကျယ်သုံးထားတဲ့နေရာတွေရှိတယ်ပေါ့နော်ဒါပေမဲ့လို့ဒီ software ထဲမှာတော့သူက handle လို့ပဲကြားတယ်ပေါ့နော်ဒါပေမဲ့လို့ဒီ point လေးပေါ့နော်ဒါကတော့လက်တံလေးဖြစ်တယ်ဒီ point လေးကိုကြတော့ကျွန်တော်တို့ကဒီ direction point လို့ခေါ်တယ်ပေါ့နော်အဲ့တော့ဒီလက်တံကိုကြတော့ handle လို့ခေါ်တယ်ဒါမှမဟုတ် direction line လို့ခေါ်တယ်ဒီ point လေးကိုကြတော့ကျွန်တော်တို့က direction point လို့ခေါ်တယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့အခုဆိုရင်ခေါ်ဝနှစ်ခုနှစ်ခုသုံးခုတည်ရပြီပေါ့နော်ပထမတစ်ခုကဘာလဲဆိုတော့ဒီ point လေးတွေကကြတော့ကျွန်တော်တို့က anchor point လို့ခေါ်တယ်ပြီးတော့ဒီလက်တံလေးတွေကိုကြတော့ handle လို့လည်းခေါ်တယ် direction line လို့လည်းခေါ်တယ်ဒါပေမဲ့ဒီ point လေးကိုကြတော့ကျွန်တော်တို့က direction point လို့ခေါ်တယ်ပေါ့နော် okay နောက်တစ်ခုဆက်ပြီးတော့ကြည့်အောင်နောက်တစ်ခုလည်းကျွန်တော်တို့ရှေ့တော့ပုံတိုင်းပဲကျွန်တော်တို့မြင်ခုလိုမျိုး handle လေးထုတ်ပြီးတော့မြင်ကွင်းလေးနဲ့ဆွဲလိုက်မယ်ပေါ့နော် okay အဲ့ကျွန်တော်တို့ကရှေ့မှာ anchor point တွေကိုလည်းတည်ပြီး direction line တွေ handle တွေကိုလည်းတည်ပြီး direction point တွေကိုလည်းတည်ပြီးနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့အခုမြင်နေရတဲ့ဒီအမဲရောင်ပေါ့နော်အမဲရောင်မြင်းချောင်းကြီးပေါ့နော်အမဲရောင်မြင်းချောင်းကျွန်တော်တို့ဒီအပေါ်မှာဒီသူ့ရဲ့အပေါ်မှာဒီ mouse ကလေးတင်လိုက်မယ်ဆိုလို့ရှိရင်လည်းpart ဆိုပြီးတော့ပေါ်နေတယ်ပေါ့နော်အဲ့တော့ဒီလမ်းကြောင်းလေးဒီအမဲရောင်မြင်းချောင်းလေးကိုကြာတော့ကျွန်တော်တို့က part လို့ခေါ်ရပါတော့ part လမ်းကြောင်းပေါ့နော် okay အဲ့ကျွန်တော်တို့ဒီမှာဆိုရင်အခေါ်အသုံးခုသိရတယ်ပေါ့နော် anchor point ရဲ့ handle ရဲ့ပြီးတော့ part ရဲ့ဆိုပြီးတော့အခေါ်အသုံးခုသိရတယ်ပေါ့နောက်တစ်ခုကကြာတော့ကျွန်တော်တို့ဒီ anchor point အမျိုးအစားတွေပေါ့နော်anchor point အမျိုးအစားတွေကအဓိကအားဖြင့်နှစ်မျိုးရှိတယ်ပေါ့နော်ဘာလဲဆိုတော့ corner point ရဲ့ smooth point အဲ့တော့သူတို့ဒီ corner point နဲ့ဘယ်လိုမျိုးအလုပ်လုပ်လဲဆိုတော့ကျွန်တော်တို့ကြည့်အောင်အဲ့တော့ကျွန်တော်ဒီအတိုင်းပဲဒီ point လေးသုံးခုချပြီးတော့ခုလိုမျိုးလေးဆွဲလိုက်တယ်အဲ့တော့အခု corner point ကိုကျွန်တော်ပြောပြမယ်အထင်မှာဒီ point နှစ်ခုကတော့ဒီ point နှစ်ခုတော့မပေါဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ point နှစ်ခုကကြတော့သူကဒီ open ဖြစ်နေတယ်ပေါ့နော်ပွင့်နေတယ်တစ်ခုနဲ့တစ်ခုကဒီချိတ်ဆက်မျိုးပေါ့နော်ကျွန်တော်အဓိကပြောချင်တာကတော့ဒီ point ပဲဖြစ်တယ်ပေါ့နော်ဒီ point ကကြတော့ကျွန်တော်ဒီမှာဒီဘက်ကမြင်တဲ့ကြောင်းနဲ့ဒီဘက်ကမြင်တဲ့ကြောင်းနဲ့လာစုံတယ်အဲ့တော့ဒီ point ကကြတော့ close ဖြစ်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုပြောမယ်ဒီ corner point နဲ့ smooth point တို့ကကြတော့ဒီလိုမျိုး close ဖြစ်နေတဲ့အချိန်မှာအလုပ်လုပ်တယ်ပေါ့နော်အဲ့တော့ဒီ corner point ကဘာလဲဆိုတော့ကြတော့ corner ဆိုတဲ့အတိုင်းသူက down ဖြစ်နေတာပေါ့နော် down ဖြစ်နေတာအခုဆိုဒီမှာကြည့်မှဆိုရင်ဒီဘက်ကမြင်းချောင်းကဒီကိုလာတယ်ဒီဘက်ကမြင်းချောင်းကဒီကိုလာတယ်အဲ့တော့ဒီနေရာမှာလုံးဝ down ကျွင်းဖြစ်နေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီ point ကိုကြတော့ corner point လို့ခေါ်တယ်ပေါ့နောက်တစ်ခုကကြတော့ smooth point ကကြတော့ကျွန်တော်တို့ဒီမှာ click ချရတယ်ပြီးတော့ဒီကနေပြီးတော့ mouse ကလေးကိုဖိဆွဲလိုက်တယ်ပြီးတော့ဒီမှာတစ်ချက်ချလိုက်တယ် okay ဒီမှာကြာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ရှေ့အတိုင်းပဲဒီ point နှစ်ခုကိုတော့မပါဘူးပေါ့နော်ဒီ point နှစ်ခုက open ဖြစ်နေတဲ့အတွက်ကြောင့်မလို့ဖြစ်တယ်နောက်တစ်ခုကကြတော့ဒီမှာဒီ anchor point ကိုပြောတာပေါ့နော်ဒီ anchor point နေရာမှာဆိုလို့ရှိရင်ဒီရှေ့က point လို့မျိုးသူကအခုလိုမျိုး down ကျနေဘူးပေါ့နော်ဒီ anchor point ကကြတော့ဒီ anchor point ကကြတော့လုံးဝ smooth ဖြစ်နေတယ်ပေါ့နော်ခုံလေးဖြစ်နေတယ်ပေါ့
အဲကြောင့်မို့ကျွန်တော်တို့ကဒီ anchor point ကိုကြတော့ smooth point လို့ခေါ်တယ်ပေါ့အဲ့တော့ဒီ anchor point အမျိုးအစားမှာဆိုရင်ဒီအဓိကအနေနဲ့နှစ်မျိုးရှိတယ်ပေါ့နော် corner point ရယ် smooth point okay နောက်တစ်ခုကကြတော့ကျွန်တော်တို့ shortcut တွေပေါ့နော် shortcut တွေကကြတော့ကျွန်တော်တို့ဒီ pen tool သုံးနေတဲ့အချိန်မှာဒီ shortcut တွေနဲ့တွဲပြီးတော့အလုပ်လုပ်ရတယ်ပေါ့နော်တချို့နေရာတွေမှာဆိုလို့ရှိရင်ဒီ pen tool သုံးနေတဲ့အချိန်မှာဒီ shortcut တွေကိုတွဲပြီးတော့သုံးတဲ့အတွက်ကြောင့်မလို့အများကြီးအလုပ်တွင်တယ်ပေါ့နော်ဒီ shortcut တွေကိုသိမှဆိုလို့ရှိရင်ပို့ပြီးတော့လည်း pen tool ကိုဒီပိုင်နိုင်သုံးနိုင်လာမယ်ပေါ့နော် tools တွေတစ်ခုနဲ့တစ်ခုပြောင်းပြီးတော့လုပ်နေရတာမျိုးမဟုတ်ဘဲနဲ့ဒီ shortcut တွေနဲ့ပဲဒီပါလမ်းကြောင်းတွေကိုပို့ပြီးတော့အဆင်ပြေအောင်ဖန်တီးနိုင်လိမ့်မယ်ပေါ့ပထမတစ်ခုကကြတော့ order ဖြစ်တယ်ပေါ့နော် order ကကြတော့ comma anchor point ပေါ့နော် comma anchor point ဒီသူက anchor point တွေကို anchor point မျိုးစားဒီမှာဆိုနှစ်ခုရှိရပေါ့နော် corner point နဲ့ smooth point ပေါ့နော်အဲ့တော့ corner point နဲ့ smooth point တွေကိုသူကဒီ comma လောက်တာပေါ့နော်ပြောင်းပေးတာပေါ့နော်တစ်ခုနဲ့တစ်ခုပြောင်းပေးတယ်အဲ့တော့ဘယ်လိုမျိုးပြောင်းပေးလဲဆိုတော့ကျွန်တော်ပထမဆုံးအနေနဲ့အခုလိုမျိုးတောင်းကြတဲ့ဒီ corner point ကိုဖန်တီးလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုဆိုရင်ဒီမှာ corner point ရတယ်ဒီ corner point ကိုကျွန်တော်တို့က smooth point ပြောင်းနေတယ်ပေါ့နော် corner point ကို smooth point ပြောင်းနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာအတိုင်းပဲ order လေးကိုဖိထားမယ်အဲ့တော့တခုတတိထားမှာကျွန်တော်တို့ဒီ shortcut တွေကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ pen tool ကဒီမှာ edit ဖြစ်နေရမယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီမှာတခြား tool တွေကိုတွားပြီးတော့ရွေးထားမယ်ဆိုလို့ရှိရင်ဒီ shortcut တွေကအလုပ်လုပ်မှာမဟုတ်ဘူးပေါ့နော်အဲ့တော့ဒီ shortcut တွေကကျွန်တော်တို့ဒီ pen tool edit ဖြစ်နေတဲ့အချိန်မှာပဲအလုပ်လုပ်တယ်ပေါ့နော် okay အဲ့တော့ကျွန်တော်အခုဒီ corner point ကို smooth point ပြောင်းကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ mouseဒီ keyboard ကနေပြီးတော့ order key လေးကိုဖိထားမယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုလို့ရှိရင်ဒီမှာ icon လေးပေါ့နော်ကျွန်တော် mouse ထောက်ထားတဲ့ဒီ mouse pointer လေးမှာပေါ့နော် icon ပုံစံလေးပြောင်းသွားတာကိုတွေ့ရမယ်ပေါ့နော်အခုဆိုရင်ဒါက pen tool icon ဒီမှာကြတော့ဒီမှာ icon လေးပြောင်းသွားတာကိုတွေ့ရမယ်ပေါ့အဲ့ကျွန်တော် order ကိုဖိလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီ anchor point ပေါ်ကိုတင်လိုက်တယ်ပြီးတော့ mouse ကိုဖိရတယ်ပေါ့နော်ကျွန်တော်တစ်ချက်ထောက်ပြီးတော့လွှတ်လိုက်တာမဟုတ်ဘူးတစ်ချက်ထောက်ပြီးတော့ဆက်ဖိထားသေးတယ်ပေါ့နော်ဖိထားပြီးတော့မှကျွန်တော်တို့ကဘေးဘက်ကိုအခုလိုမျိုးလေးဆွဲထုတ်လိုက်တဲ့အချိန်မှာဒီမှာဆိုရင် smooth point ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့မူရင်း corner point ကို smooth point ပြောင်းလိုက်တဲ့သဘောပဲဖြစ်တယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့အခုဆိုရင်ဒါ smooth point ရပြီအဲ့တော့ smooth point ကို anchor point ပြန်ပြောင်းကျင်တယ်ဆိုလို့ရှိရင်လည်းရတယ်ခုနကလိုမျိုး order key ကိုပဲဖိထားဒါဆိုရင် icon လေးပြောင်းသွားလိမ့်မယ်အဲ့ဒီချိန်မှာကျွန်တော်တို့ကဒီ point ပေါ်ကို mouse pointer လေးတင်ပြီးတော့ဒီ click တစ်ချက်နှိပ်လိုက် okay ဒါဆိုရင်ဒါ corner point ပြန်ဖြစ်သွားတယ်ပေါ့နော်အဲ့တော့ order key ကအဲ့လိုမျိုးအသုံးဝင်တယ်ပေါ့နော်နောက်တစ်ခုကကြတော့ shift ကကြတော့သူက draw straight vertical or horizontal line ပေါ့နော်သူကကြတော့ဒီ vertical line တွေဒီ downlight တွေဒီရေပင်မြင်းတွေကိုပေါ့နော်သူကတစ်ဖြောင်းနဲ့ဆွဲတာပေါ့နော်အပေါ်အောက်တွေဒီရွေ့မနေအောင်တစ်ဖြောင်းနဲ့ဆွဲတဲ့အချိန်မှာ shift key ကိုသုံးရတယ်ပေါ့နော်ကျွန်တော်အခုဆိုရင် shift key ကိုမသုံးဘဲနဲ့ဒီမှာ point တစ်ခုချလိုက်တယ်နောက်ထပ် point တစ်ခုချလိုက်တယ်ဒါဆိုရင်ဒီမြင့်ကမညီဘူးပေါ့နော်ဒီဘက်ကနှိမ့်ပြီးတော့ဒီဘက်ကမြင့်နေတယ်ပေါ့အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးမဖြစ်ချင်ပဲနဲ့တညီရဲပဲထွက်ချင်တဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့က shift key ကိုသုံးရတယ်ပေါ့နော်အဲ့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီမှာလောလောဆယ်ဘာ key မှမနှိပ်ဘဲနဲ့ point တစ်ခုချလိုက်တယ် okay အဲ့တော့နောက်ထပ် point တစ်ခုမချခင်မှာကျွန်တော်တို့က shift key လေးကိုဖိထားတယ် okay ကျွန်တော်အခုဆိုရင် shift key လေးကိုဖိလိုက်ပြီ shift key ကိုဖိတဲ့အချိန်မှာသူကဘာဖြစ်လဲဆိုတော့ဒီမြင်းကတညီတည်းပဲဖြစ်တော့တယ်အခုဆိုရင်ကျွန်တော် mouse pointer လေးကိုအပေါ်အောက်ဒီ move လုပ်ကြည့်ရပါတော့ဒါပေမဲ့လို့ဒီမြင်းချောင်းလေးကအပေါ်အောက်လိုက်မရွေးပဲနဲ့သူကရေပင်ကြီးတိုင်းတညီတည်းပဲရှိနေတာကိုတွေ့ရမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့လိုချင်တဲ့အနေထားကိုရောက်ပြီဆိုလို့ရှိရင်ဒီ mouse click လေးကိုတစ်ချက်နှိပ်လိုက် okay ဒါဆိုရင်ရောက်ဒီမှာဆိုရင်မြင်းအဖြောင်းရေပင်ကြီးတိုင်းတစ်ဖြောင်းနဲ့ရတယ်ပေါ့နော် okay ဒါကတော့ horizontal line ပေါ့နော်ကျွန်တော်တို့ vertical line ဆိုရင်လည်းအဲ့လိုမျိုးပဲဒီမှာ mouse click နဲ့တစ်ချက်ချမယ်ပြီးလို့ရှိရင်ဒီမှာအောက်ဘက်ကိုလာပြီးတော့ shift key လေးကိုဖိထားမယ်ပြီးရင်နောက်ထပ်တစ်ချက်ချလိုက်ဒါဆိုရင်ကျွန်တော်တို့မြင်းပြောင်းတွေကိုအဲ့လိုမျိုးအနေနဲ့ဖန်တီးလို့ရတယ်ပေါ့နော်
အဲ့တော့ shift key ကကျွန်တော်တို့အခုလိုမျိုးဒီလိုမြင်းတွေကိုပဲအဲ့လိုမျိုးတစ်ဖြောင်းနဲ့ဖြစ်အောင်ဆွဲလို့ရတာမဟုတ်ဘူးပေါ့နော်နောက်ထပ်တစ်ခုရှိသေးတယ်အဲ့ဒါပါလဲဆိုတော့ तू ကကျွန်တော်တို့အပေါ်မှာပြောခဲ့တဲ့ဒီ handle တွေပေါ့နော်ဒီ handle တွေကိုလည်း तू ကတညီတည်းဖြစ်အောင်ထုတ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ point တစ်ချက်ချလိုက်မယ်ပြီးလို့ရှိရင်ဒီညမှာ point တစ်ချက်ချမယ် point ချက်ချပြီးတော့ကျွန်တော်မလွတ်သေးပဲနဲ့ handle တွေကို handle ထုတ်လိုက်မယ်ပေါ့နော်အဲ့တော့ handle ထုတ်တဲ့အချိန်မှာအဲ့တော့ကျွန်တော်တို့ handle ထုတ်လိုက်တဲ့အချိန်မှာလက်ကမငြိမ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အပေါ်အောက်ဒီလိုမျိုးတွေရွေ့နေနိုင်တယ်ပေါ့နော်အဲကြောင့်မလို့အဲ့လိုမျိုးမရွေ့ကျင်တဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့တစ်ဖြောင်းနဲ့ပဲထွက်ကျင်တဲ့အချိန်ကြရင်ကျွန်တော်တို့ shift key ကိုဖိလိုက်လို့ရတယ်။ Okay အခုဆိုရင်ကျွန်တော် shift key လေးကိုဖိလိုက်တဲ့အတွက်ကြောင့်မလို့မြင်းလေးကဒီ handle လေးကတညီတည်းဖြစ်သွားတယ်ပေါ့နော်။တညီတည်းဖြစ်သွားတယ်။ပြီးတော့မှဒီကိုလိုချင်တဲ့အနေထားရောက်ရင်လှုပ်ပြီးတော့နောက်ထပ် point ချလိုက်မယ်။ဒီဒါဆိုရင်ကျွန်တော်ဒီ handle တွေကိုတညီတည်းရတယ်ပေါ့နော်။ Okay ဒါကတော့ shift ရဲ့လှုပ်ပုံဖြစ်တယ်ပေါ့နော်။နောက်တစ်ခုကကျတော့ control key control ကကြတော့သူကပါလဲဆိုတော့ select and move handles and anchors သူက handle နဲ့ဒီ handle တွေနဲ့ anchor point တွေကိုသူက select လုပ်လို့ရတယ်ပြီးတော့ဒီ move လုပ်လို့ရတယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်အခုဆိုရင်ဒီမှာအခုံးလေးတစ်ခုဆွဲလိုက်မယ်အဲကျွန်တော်ဒီအခုံးလေးကိုပေါ့နော်ဒီအခုံးလေးကိုကျွန်တော်တို့အပေါ်တင်တာတို့အောက်ချတာတို့ပေါ့နော်ဒီကြီးတာတို့တေးတာတို့အဲ့လိုမျိုးလှုပ်ချင်တယ်ပေါ့အဲ့လိုမျိုးလှုပ်ချင်တဲ့အချိန်ကြရင်တခြားတူတွေပြောင်းပြီးတော့လှုပ်လို့ရတယ်ပေါ့နော်တခြားတူတွေပြောင်းပြီးတော့လှုပ်လို့ရတာဟုတ်တယ်မှန်တယ်ဒါပေမဲ့လို့ကျွန်တော်တို့ကတခြားတူပြောင်းလိုက်မှဆိုလို့ရှိရင်ဒီပန်တူကနေပြီးတော့ထွက်သွားတယ်ပေါ့နော်ပန်တူကနေထွက်သွားတဲ့အတွက်ကြောင့်ပန်တူကနေထွက်ပြီးတော့တခြားတူသွားယူမယ်ယူပြီးလို့ရှိရင်ပန်တူကိုပြန်ယူပြီးတော့ပြန်ဆွဲမယ်ဒါဆိုရင် wire flow တွေကအရင်ရှည်တယ်ပေါ့နော်လှုပ်ရှုပ်တယ်ချိန်ကြတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီအခုံးလေးကိုအပေါ်အောက်တင်တာမျိုးဒီ select လုပ်တာတို့ move လုပ်တာလို့ဆိုရင်ကျွန်တော်တို့က control key လေးကိုနှိပ်လိုက်ရုံပဲ control key လေးနှိပ်လိုက်မယ်ဒါဆိုရင်ဒီ mouse pointer မှာ icon လေးပြောင်းလာတော့တွေ့ရမယ်ပေါ့နော် okay အဲ့တော့ကျွန်တော် control နှိပ်လိုက်တဲ့အချိန်မှာအဖြူရောင်မြားလေးဖြစ်သွားတယ်ပေါ့နော်အဖြူရောင်မြားလေးဖြစ်သွားတဲ့အချိန်မှာကို select လုပ်ခြင်းနဲ့ move လုပ်ခြင်းနဲ့ anchor point အပေါ်မှာကျွန်တော်တို့ mouse pointer လေးတင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုဒီ select ဒီ left click နဲ့ပေါ့နော် left click နဲ့နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ စိတ်ကြိုက်ပေါ်တင်အောက်ချလုပ်လို့ရတယ်ပေါ့နော် okay အဲ့တော့ဒါကကျတော့ move လုပ်တာပေါ့နော်နောက်တစ်ခုကကျတော့ဒီ point တွေကို move လုပ်တာတွေမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ handle တွေကိုလည်း move လုပ်လို့ရတယ်ပေါ့နော်အဲ့တော့ခုနကလိုပဲကျွန်တော်တို့ control key လေးနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ handle ပေါ်မှာ mouse pointer လေးတင်မယ်ပြီးတော့ left click လေးဖိပြီးတော့ကျွန်တော်တို့ကခုလိုမျိုး move လုပ်လို့ရတယ်ပေါ့နော် okay အဲ့တော့ဒီ shortcut သုံးခုကအဲ့လိုမျိုးအသုံးဝင်တယ်ပေါ့နော်ကျွန်တော်ခုနကပြောခဲ့သလိုပဲဒီ shortcut တွေကိုမသုံးဘဲနဲ့ပန်တူးဆွဲနေတဲ့အချိန်မှာတခြား tools တွေကိုပြောင်းပြီးတော့လုပ်လို့ရတာကမှန်တယ်ပေါ့နော်ဟုတ်တယ်လုပ်လို့ရတယ်ဒါပေမဲ့လို့ပန်တူးသုံးနေတဲ့အချိန်မှာတခြား tool ကိုပြောင်းပြီးတော့သုံးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကပို့ပြီးတော့အလုပ်ရှုပ်တယ်ပို့ပြီးတော့အချိန်ကြာတယ်ပေါ့နော်ဒီ tool တွေနဲ့ဒီ shortcut တွေနဲ့ပဲကျွန်တော်တို့ကအဆင်ပြေအောင်အချိန်မြန်မြန်ဆန်ဆန်နဲ့လုပ်လိုက်လို့ရတယ်ပေါ့နော် okay အဲ့တော့ဒီပန်တူးရဲ့အသုံးပြုပုံအကြောင်းတွေကိုတော့နောက်ထပ်ကြံသေးတယ်ပေါ့နော်ဒီ tutorial မှာဆိုရင်တော့အရင်ရှည်သွားမှာဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်နောက်ထပ် tutorial တစ်ခုနဲ့ထပ်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်အဲ့တော့နောက်ထပ် video တွေမှာလည်းအခုလိုမျိုးဒီ tools တွေကိုဘယ်လိုမျိုးတည်တည်ချာချာသုံးရမလဲဆိုတာကိုကျွန်တော်ထပ်ပြီးတော့ပြောပြပေးအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ် video တွေကိုလည်းဆက်ပြီးတော့စောင့်နေပေးဖို့ပြောချင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်